ကျတော့အနေငယ်များစိတ်ထဲမှာနော်စိတ်ကုသွားတဲ့တော့ကကိုကြောင်စားပြီးရှိကိုဘတ်ထားပြီးကိုအဲကိုမင်းသားကြီးမိသွားပြီးကန်နေအောင်းနေဗျာနော်ကျွန်တော်တို့ဟုတ်ပါတယ်လို့ယာသာယာသာကြီးတို့ပွဲရတာပြန်ပြီးတော့စကားပြောနေပါလေချင်ဝင်အောင်နဲ့ဝါတုံနေတဲ့ဘာလောက်တာလဲဟုတ်တယ်ဗျာတို့နည်းနည်းစကားပြောတယ်တရားတော်မှားသွားတဲ့တော့ကဒါကျွန်တော်လည်းတကယ်အာယုံနောက်ရတယ်ဗျာဒါတွေကဒီပွဲတွေကနော်လက်ကုံဟုတ်ပါတယ်ဗျာကျွန်တော်လည်းချုပ်ကိုကဆက်လာတော့ပါတယ်ကဲကိုတရေကတော့ဒါကကုံနေကြထုံးစံပါပဲနော်ကိုတရေကဲကိုမင်းသားကြီးစားပြင်းတဲ့သူအမှတ်ကတော့1လက်ပါကဲကိုမင်းသားကြီးဗျကိုထားပြန်ပြီပိုက်ကိုသွားအတွက်ကိုចောင်းရဲ့စားပစ်ပါနော်ကျွန်တော်တို့ကဲပြီးပြီးသားပွဲတွေကိုခေါင်းထဲကနေထုတ်ပြီးတော့ကျွန်တော်တို့လက်ရှိဒီပွဲတွေကိုပဲစိတ်ဝင်စားအောင်နော်ကျွန်တော်က2000ပဲမင်းသားကြီးဘက်က2000ဒီနေ့ဘယ်လိုပြောလဲ။ဒီမှာမူကြီးနေ။ဒီနေ့ချီကူပြောတာ။ဟုတ်ကဲ့။ဘယ်လိုလဲ။ဘယ်မှာလိုက်ပါလဲ။လိုက်ပါလား။ဘယ်လိုလဲ။ကဲအမှတ်ကတော့1လက်ပါ။အစောတော့ဟုတ်တယ်ဖြိုးကိုတို့လည်းပြောလို့။မင်းသားကြီးဘက်2000မင်းသားကြီးဘက်ကပဲတက်နေကြီးရ။ဟွန်းကဲကိုမင်းသားကြီးတို့ဘက်ကဒါဟုတ်ကဲ့ပါဝင်ရောက်ကြည့်ရှုရတဲ့ပရိသတ်เนาะတယောက်ချင်းစီတိုင်းကိုလည်းတကယ်အထူးပဲဒါတောင်းပန်ပါတယ်เนาะကိုเจ้าမိသွားပြီရှုပ်ဘတ်ထားတယ်ကိုမင်းသားကြီးပါသွားတယ်ဗျကောင်းတယ်ဗျเนาะကဲအမှတ်ကတော့လဝမ်းပါကျွန်တော်တို့ရဲ့ international ဒိုင်ကြီးကိုလက်ပုတ်တာကတော့ကျွန်တော်တို့ရောက်ရှိတို့လာပြီဗျเนาะဟုတ်တယ်လို့เนาะကျွန်တော်တို့တကယ်အာရုံနေနောက်စီပါတယ်ကိုမင်းသားကြီးမိသွားပြီကနေကောင်းတယ်ဗျာဟုတ်ကဲ့ပါပြောပြပါမယ်ဟောင်းလိုက်ပါကောင်းတယ်ဗျာเนาะတူလက်ပါအမှတ်ကတော့ကိုမင်းသားကြီးတော့စာပင်နေနေပဲနော်ကျွန်တော်တို့ယူနေတာကိုတွေ့ရပါတယ်ဟိုးထားပြီဗျကိုเจ้าမိသွားပြီဟောင်းနဲ့နောက်ကိုကြော်ပစ်ထားတယ်ဟောင်းနဲ့ဗျာနော်เนี่ยเอาสะลงโกไจ่เนี่ยโอเคป่ะกูมีนายมีตัวเปลี่ยนมีกันท่าเนี่ยกูจ้องเสยท่าได้เนี่ยมาเนาะไม่มีอูเปียท้าวซีอ่ะเราจ่ายเนี่ยท้าวซีอ่ะเราคืนเนี่ยนี่ยิงเอายิงเนาะยิงๆซาบิแทบปอกตัวเปลี่ยนมีทีนี้ณปาကဲမကတော့လက်သမီးပါခင်ဗျာเนาะကျွန်တော်တို့ကဲမလက်သမီးပါခင်ဗျာเนาะထိုးထားပြီးကိုမင်းသားကြီးမိသွားပြန်ပြီဗျကန်ခွဲတဲ့ကိုကြောင်းစင်ထွက်သွားတယ်ဗျာเนาะကျွန်တော်တို့မကာတော့3လက်ပါအကင်ရအပုတ်အပုတ်အကင်ရဟိုအကင်လက်လေးတဲ့ရော်ရဲ့ဒီပါကဲလေးပါလေးโอเคလားကျေးဇူးပါโอเคပါတယ်ကိုကူကျော်ကိုမင်းသားကြီးယူလို့ရတယ်ကျွန်တော်မလုပ်တော့ပါဘူးเนาะကိုကျောင်းဘယ်လိုင်းနဲ့ထိုးထားတဲ့ကိုမင်းသားကြီးမတင်သွားပြီကန်နေโอ้โหကန်ချက်တွေတော့လန်ထွက်နေတယ်ဗျာအဲ့ဆိုကျောင်းသားလေးကိုမေးကြည့်လေတဲ့ကျောင်းဆရာကိုအခွင့်ဆော့ရဲလားလို့တဲ့မဆော့ရဲတော့ပါဘူးအခွင့်ရတာเนาะ 1K မင်္ဂလာပါ like and share လေးနဲ့တစ်ချက်ကူညီပေးကြပါရောက်နေတယ်ဟုတ်ဝင်လာတွေ့ရတယ်ပြီးရောမတွေ့တော့ဟုတ်လားကားထဲမှာထိုင်နေလို့ဖြစ်မယ်ဝင်လာတွေ့ရတယ်ကိုကြောင်းဘလို့မလုံးလုံးမရတဲ့အတွက်ဖိုးလက်ပြเนาะစာပစ်တွေစကားပြောမယ်ဗျဘာလို့လဲဆိုတော့เนาะဒီပွဲဟာဝန်ပွဲဖြစ်တဲ့အတွက်စာပင်ပေါက်မှသာလျှင်ကျွန်တော်တို့အမှတ်ကရနိုင်မယ်ဗျဟုတ်ပါဘူး
ပေးလိုက်နေဟိုကဲဒိုင်ကတော့အင်မတန်မှတိကျမှန်ကန်စွာဖြည့်ဆူထားတယ်ဗျလောင်းဘောပါဆက်ကြတာငါပြောတာပြောတတ်တယ်စားခင်စားပြီးခဏနေအဲ့မှာအရှုံးနိုင်စကားပြောပါလိမ့်မယ်ဟိုကြောင့်ရှိကိုပတ်ထားပြီးကိုမင်းသားကြီးဆင်သွားတယ်လိုက်ထားသေးတယ်ခွားပုတ်တယ်ဗျကောင်းပါတယ်နော်ကျွန်တော်တို့ကိုမင်းသားရောအင်ကြီးလိုချင်တယ်လို့ပြောပြပါဟုတ်ကဲ့ပါပြောပြပါဆရာလေးကတမန်ရောဆရာလေးရောက်အာယုံနောက်တည်းကောင်းပါဘူးကဲဘယ်နံပါတ်ပြည့်တယ်လေနံပါတ်ကိုင်းနေတော့မပြည့်ဘူးအဲ့ဒါပြောတာဘောကျွန်တော်ကနောက်နေ့ဟောနောက်ပြီးမလာတော့ဘူးကျတယ်ဟောလေးရှောင်လာဟေးအဘိထပ်ပေါက်တယ်ဗျာဖိုက်လက်ပါကျက်ဆရာလားလို့ကျက်ဆရာလားကိုရေးတဲ့အတန်လေးရှော့ပြီးပါဟုတ်ကဲ့ပါဦးစီးကျိုးရေးတော့ကျွန်တော်မန်နေတာပါနေလို့နော်လက်ဖိုက်ပါဖိုက်လက်ပါကျောင်းသားလေးကခေါင်းတက်လာပြရဟုတ်တယ်ဗျကိုကျောင်းကတော့ခေါင်းတက်ပါနော်ဟုတ်ကဲ့ကျောင်းဆရာပွဲရှိပါတယ်နော်ကျွန်တော်တို့ကျောင်းဆရာပွဲရှိပါတယ်ဗျာကိုမင်းသားကြီးစပိထိုးထားပြန်ပြီးပိုက်တိုးတယ်ဗျာအတန်ရှော့ပေးလိုက်ပါပြီလို့နော်မန်နေပါဝါလို့ပါမင်းသားကြီးကစိုက်ပြီ။အော်ဟုတ်ပါတယ်။လောလောဆယ်တော့သူတို့မင်းသားကြီးတွေဆိုတော့သူတို့ကမင်းသားပါနော်။ကနေတဲ့ချိန်မှာတော့သူတို့ကနေတဲ့ကျွန်တော်တို့ကကြည့်ရမှာနော်။ကဲအမတ်ကတော့ကိုကျောင်းကတမတ်စတင်ပြီးတော့ရရှိလာပြီဗျာနော်။1 5ပါ။ကိုဘက်ကတော့နီးပြအဖြစ်နဲ့ရေဘူးကန်အဖြစ်ဒါဝင်ရောက်ပြီးတရုပ်ဆောင်ထားတာတော့ကိုငပိဖြစ်ပါတယ်ဗျာနော်။ကဲဒီဘက်ကွင်းကနေရာယူပြီးတော့ဒါခက်ကစားနေတဲ့ကိုမင်းသားကြီးကိုနီးပြအဖြစ်နဲ့တရုပ်ဆောင်ထားတာတော့ကိုတရေတို့ပဲဖြစ်ပါတယ်။ကိုပကင်တို့ကနာမည်ပြက်ပြီးခုနဟာနဲ့ဟုတ်ကဲ့ပါကျွန်တော်တို့ကတော့မဟုတ်ဘူးဆိုလဲမဟုတ်ဘူးပဲဗျာเนาะကျွန်တော်အဲလောင်းဘောဖြစ်ကြောင်းပြောထားတဲ့အတွက်3 5ပါเนาะကျွန်တော်တို့ကတော့ဒီလိုမျိုးဒါဖြစ်သွားတာတော့တော်တော်လေးလည်းစိတ်မကောင်းဖြစ်မိတယ်เนาะဒါကတော့ကြောက်ရောက်ရဲ့ဒါဒီလိုမျိုးပေါ့နော်စကားအမှားသွားတဲ့အမှားလေးတွေ့ဒါဖြစ်သွားတာပါ။တိုင်ကပူမှန်ပါနေတယ်ဟုတ်တယ်ဟဲ့လို့ရာသာကြီးပွဲဘယ်လိုဖြစ်သွားလဲဆိုတော့ရာသာကြီးတို့ပထမပွဲနိုင်ပါတယ်နော်။စာပင်ရှီကိုပတ်လိုက်ပြီ။ဟုတ်ကဲ့။ဟိုးဖိုက်ပါကျွန်တော်တို့ကိုကျောင်းရဲ့စာပစ်ကတော့အဲ့လိုအမွေအနှောက်လေးတွေရှိတယ်ဗျာနော်။ကိုကျောင်းကတော့စာပစ်ကပျော့ပျော့နဲ့နံနဲ့ကြောင်ချီးဗျာနော်ကျွန်တော်တို့ခွင့်လာပါလားအခွင့်မဟုတ်ဘူးဗျစာပင်ကတော့ open ပါနော်ဒါပေမဲ့ကိုကျောင်းကတက်ချင်းမှာကျတော့ခေါင်းပဲကြော်ရပါမယ်ကဲဒါကတော့ဘောဘောဖြစ်ကျောင်းပြောထားပါတယ်မြောင်းမြရာသာကြီးမလာတော့ဟုတ်ပါတယ်ဗျာနော်ချင်းလုံးဟိုမှာအစ်တလုံးရှိသေးတယ်ဘူးကုန်ထဲမှာဟိုထဲမှာတစ်ချက်တော့တယောက်သွားယူလိုက်ဗျာအစ်တလုံးကဒီမှာဟိုမှာအစ်တနှလုံးလေးနှလုံးထဲမှာထဲမှာဟိုမှာဘူးနဲ့ဟုတ်ပြီဟာကျောင်းသားနဲ့ပတ်သက်တဲ့အရာရှိတယ်မင်းသားကြီးပကတ်မင်းသားကြီးပကတ်ကျောင်းသားလည်းကောင်းပြီဟင်းတော့မတွေ့ပါဘူးဆော့ရှိရဲတဲ့ကျောင်းသားလည်းပကတ်နဲ့ထောင်ကျောင်းသားလည်းပဲရှိလားမယူမိုးတဲ့ဟုတ်ကောကျောင်းသားပြောခွင့်ဩကျောင်းသားလည်းကောင်းတယ်ကဲပါလာတဲ့အတွက်စစ်ဖို့ပါကိုတရေပွဲရှိပါတယ်ခင်ဗျာเนาะကျွန်တော်ကိုတရေပွဲရှိပါတယ်ဒါနောက်ပွဲဖြစ်မလားဆိုတော့တောက်ကြည့်ရမယ်ဗျကိုတရေပွဲရှိပါတယ်နေကောင်းလားဟုတ်ကဲ့နေကောင်းပါလေဘရောင်းကိုမယန်းပွဲကဘနနာကြီးခတ်มาလဲဆိုတော့ဒီပွဲပြီးရင်စော့မြင်နေတူတယ်ဗျเนาะမယန်းတို့ဂုံကြော်ပွဲရတော့เนาะကျွန်တော်တို့ကဲဆေဘီဖိုးပါနော်ကျွန်တော်ကျောင်းနံပါတ်7တယောက်ကအာယုံနောက်တယ်ကျောင်းနံပါတ်7ဘယ်လိုလဲကျောင်းဆရာရောက်ပြီလားဟုတ်ကဲ့ကျောင်းဆရာရောက်ပါပြီပေါ့ပြန်ပြီဗျာအိတ်ဖိုးပါနော်ကျွန်တော်တို့ကိုမင်းသားရဲ့စာပင်တွေကတော့ကျွန်တော်တို့အလုံးလုံးနေတာတွေ့ရပါတယ် 1.8k တဲ့ဟုတ်ကဲ့ပါမင်္ဂလာပါ 1.8k ကျောင်းနံပါတ်1.9k ဒီရသူတို့ဘွဲကเออตรุบเออตรุบลักษณะสุดแล้วเออยอมลําคันฉิงลงแล้วฉิงแล้วครับโอเคๆยาๆติดต่อมานะเออใส่เนี่ยบ้ามาทางนี้นอกปัดนี่มาเปลี่ยนส่งเลยเนา
ဘယ်နှပွဲစော့မှာဗျဒီပွဲကတပွဲတည်းပါနော်ဟိုကြောင်းပြီးသွားပြီမာတင်ထားတယ်ခေါင်းနဲ့ပတ်ထားပြီအေးကိုမင်းသားကြီးစူးစမ်းမွေးရလက်ဖြစ်မလားပါခဲ့ဘူးဗျစားပြီးရှယ်ပဲညီရေဟုတ်တယ်ဗျစာပင်နေရတော့နော်တယောက်ဘက်ကရလာတယ်အာကြီးနဲ့လို့တယောက်ဘက်ကရပါတယ်လို့နော်ပကင်းရေးတဲ့တရေကနီးပြလာတယ်ကိုကိုငပိဘေးဘေးဘေးဟုတ်ဖဲကိုချိုးထားတာကျွန်တော်ထောက်ကတချောင်းချိုးပြီးွားပြီကိုဝဲဝဲမှနေလိုက်ပြီးရင်ကိုကချင်းခတ်နိုင်လာလည်းမဟုတ်ဘူးကိုကိုကအဲ့နေကနိုင်လို့ကျွန်တော်ထောက်ချိုးတယ်ဆိုကျွန်တော်ခံတာလေးကိုကရှုံးဟရှုံးနေထောက်ဟချိုးတယ်ဒါဒီဘက်ကနော်နီးပြတော့ကိုငပိပါဟိုဘက်ကတော့ကိုတရေပါနော်ဟိုနေကသာရှမ်းနေပတ်သားပါတော့ကဲတိုင်းကတော့ကျွန်တော်တို့လောင်းပေါ်ဖြစ်ကြောင်းပြောထားပါတယ်မန်ယူချစ်တဲ့ဟာနော်ကျွန်တော်တို့ကိုမင်းသားကြီးမြန်မာပြည်ကနေအားပေးနေပါတယ်ဟုတ်ကဲ့ပါလို့ကြောင်းသားဘက်ကလည်းဟောဟောစာပင်ပေါက်သွားပြီဗျာ58ပါနော်ဆရာလေးကတော့ကျွန်တော်တို့ကိုငပိနဲ့ခတ်မှာဗျာဘယ်ချိန်ခတ်မယ်ဆိုတော့ကျွန်တော်တို့ဒါတေချာမပြောရသေးဘူးနော်ကျွန်တော်တို့အခုအနေထားတိုင်းဆိုရင်တော့ကိုတရေပွဲကဒါကျွန်တော်တို့ပြတ်သွားပြီထင်နေဗျာနော်အခုကဘုဒ္ဓလင်ဘက်ကအခုဘုလင်ကပါဩဟုတ်ကဲ့ပါဘုဒ္ဓလင်ဘက်ကပါဟုတ်ဟုတ်ကျွန်တော်ကမုံရွာစမှုစုံမှာနေတာများတယ်ဗျာနော်ကျွန်တော်တို့ကြာစံကြာစံစုံနေတယ်မှာနော်ဟေးကြောင်ကျိုးသားမှုရဲ့ရလက်ကတော့မလာပါခဲ့ဘူးဗျာတဲကြီးကတော့55တဲ့ပါလို့တဲကြီးကမများပါဘူးနော်ခြေစမ်းသဘောမျိုးစော့တဲ့သဘောပါဒီပွဲတဲကြီးကတော့တရေကတဲ့ตาได้ดูปี้กัดตาเว้ยไอ้หลูนี่ไม่เปล่าเนี่ยวาทนาดูดิหมดเลยวะเนาะโกยเอเซ่โกจ้าโกยขอละชิงขอพี่รอไอ้ขาวเนี่ยขาวเนี่ยไปไต่ทาเนี่ยโกมินทายีกามีกองเถอะเปีย9 5บาอ่ำก็เนาะโกจ้าไหนมาสิโอเคป่ะชูซ้านี่บาเนี่ยตาตุตะเป๋บักก็ตะเยชูท้ายมาขัดนี่ดาบาเอาป่ะเด้ท้ายมาขัดนี่ดาชื่อเราเจอโกงกบิชื่อแผ่ไปบาโนเนาะดูเกมิงลาบาဟုတ်ကဲ့ပေါ်သေးတယ်။ဟုတ်ကဲ့ပါ 2K မင်္ဂလာပါနော်။အားလုံးကိုဒီလိုကျေးဇူးတင်ပါတယ်။ဝင်ရောက်ကြည့်ရှုပေးကြတဲ့အတွက်။အမှတ်ကတော့ 10-5 ဖြစ်သွားပြီဗျာနော်။ကိုမင်းသားကြီးရဲ့စာပစ်တင်တဲ့အတူဗျ။ဘန်ကောက်မှာမဟုတ်ဘူးဗျ။ဘန်လင်းမှာပါနော်။မင်းသားကြီးဘက်က900ရှိတယ်ကိုတဲ့။ခုနေရတာ1000လောက်လည်းယူတင်ပါတယ်နော်။ထပ်ပြီးပေါက်ပြန်ပြီဗျာ။ 11-5 ပါ။ဆရာတမန်နဲ့ဘွားတက်တယ်။อ๋อจรเราหมากูจ้องล่ะกูจ้องเสียยောက်นี่พี่เนาะอ่ะมาซะอุทุเล่เนี่ยกูจ้องเสียบายောက်นี่พี่เนาะจรเราถ้าโทท้าเปลี่ยนพี่ถ้าป๊อกเปลี่ยนพี่เปียอ่ะเนาะจรเราฉันก็ลุกเล่นไปฉันก็ฟาดอะไรแกกูจ้องล่ะตายออกขอท้าบาดเนี่ยโอเคป่ะดีแบบมาเนาะจรเราหมากูจ้องเสียยောက်นี่บาพี่โตไอ้ฉิมูดูขึ้นนี่บาเนี่ยกูเยมิงลาบาเนาะโอเคมิงลาบาหมากูจ้องเสียยောက်นี่บาพี่เปียကျောင်းတပုံတွဲရိုက်ချင်းနေဆိုညီကိုတွေလာလို့ရပြီလို့ဗန်လင်းအကောင်လေးတွေနော်လာလို့ရပါပြီနော်ဒီမှာကိုကျောင်းဆရာနော်ကျွန်တော်ไอดอลကြီးရောက်နေပါပြီကိုမင်းသားကြီးစာပင်ဗျပို့ထားတယ်ဘိုက်မကျော်ဘူးဗျာနော်ကပရှင်ကအပြည့်စုံတင်ပေးပါတော့အချိန်မရလို့ပါတော့နော်ကျွန်တော်တို့ဟိုဟာပိုစတာရှိပါတယ်နော်ပိုစတာကိုကြည့်ထားတဲ့သူတိုင်းသိပါတယ်နော်ကျွန်တော်တို့ပိုစတာထုတ်ထားပါတယ်လို့စီကန်ချက်တွေအဲ့ထဲမှာအကုန်ပါပါတယ်ဗျကိုကျောင်းမာတင်ထားတယ်ကနေကောင်းပါတယ်ဗျာเนาะတကယ်ကိုဗျဟုတ်ကဲ့ကိုတရေပွဲပါပြတ်သွားတဲ့အနေအထားရှိပါတယ်ကိုတိုင်းဆိုရင်တရေတော့ပွဲဆက်လာမောင်းသွားရင်နဲ့တပတ်စီညံ့ကြည့်မကောင်းဘူးကျောင်းသားလေးကချဲပေါက်ထားလို့လားတဲ့ဟုတ်မယ်ဗျာเนาะဆိုတော့ကျွဲဖိုက်ပါဘိုးမပေါင်းအဘိုးကြီးကွာဘိုးထားပြီကိုကျောင်းကဘာကျောင်းနေတာဘိုးကကဘာဒီချီနှစ်ပွဲလုံးကအဲညီခဏနေအကြောင်းပြန်ပေးမယ်เนาะโยโทเป็นยะเมะเด้เปลี่ยนไว้ซะมาเดี๋ยวโบยาเนี่ยฮะปีดาเมียตั้วดาเด้หมองจ้องดาหุบเด้เปียตูก็เลยซาเป็นพั้นมีเนาะตูเลยอป่ายโซดิแล้วตูซ่อทาดาบ่เนาะกูมินทาอยู่ดาตูซาเป็ดอาดีตูเยซาเป็ดอาไม่ไล่ไหนหรอกผู้บ่เนาะตูเยอตวยอ่ะတော့กูจ้องนอกกูจ่อฉะท่าได้เปีย6ตันปอกท่าได้จ้องเสียอ่ะฉีรอบควยโบ้ฮึดเปียกูจ้องเสียอ่ะတော့เจอฉีรอบควยโบ้5 point มาอ่ําก็တော့
ရန်ကုန်နဲ့မန္တလေးလိုရင်းနဲ့အလံဝေးသွားပြီဗျဟိုမင်းသားကြီးပုံလေးနဲ့ပဲထည့်ထားတယ်နောက်ကိုထက်ကြော်ပြစ်ထားတယ်ကောင်းပါတယ်ဗျာကျောင်းဆရာဒူးခွဲပြီးပြီလားမခွဲရသေးဘူးဗျာเนาะကျွန်တော်တို့ဗန်လင်မှာအလုပ်လူမလို့ဘူးလားဆိုတော့ဟုတ်ကဲ့ကျွန်တော်တို့ဒီစတုံးကခေါ်တယ်ဆိုရင်ကျွန်တော်တို့အကြောင်းကြားပေးပါမယ်အမကတော့ကျွန်တော်တို့စစ်ရှီကိုပတ်ထားပြီကောင်းပါတယ်ဗျာเนาะไดเอต้าไมตี้တော့မှာကိုမင်းသားရိုက်ချက်တော့မကောင်းဘူးလေဟုတ်ပါတယ်ဗျာเนาะကိုမင်းသားရဲ့ရိုက်ချက်ကတော့အခက်မသိရင်ပိုက်ပြက်နိုင်တယ်ဗျာเนาะပေါ်စင်လာတဲ့အချက်ကြည့်လာအောင်တယ်ဘယ်မရှိဘူးခိုင်းလွတ်လာကြည့်ကောင်းမှာဘယ်လိုဆိုလွတ်ပြီဒါပေထက်ပေါက်ပြန်ပြီဗျာ8 point မှာเนาะကျွန်တော်ကမုံရွာနဲ့လူထိပ်ပန်ကပါဩဟုတ်ကဲ့ကျွန်တော်ကစမှုဆောင်ကပါเนาะကျွန်တော်တို့ကြာတန်ဆောင်ကပါနဲ့လူထိပ်ပန်မှာတော့เนาะကျွန်တော်တို့ခဏခဏရောက်ပါတယ်ဟာသုံးမလားထပ်ပေးတတ်သေးရဲ့ကံဒီအောင်နေဗျာမဟုတ်ပါဘူးဗျာနော်ကိုเจ้าဆရာရဲ့ဘေးမှာတော့ကျွန်တော်တို့ဒါကိုစွန်းထက်တို့ထိုင်နေတာပါနော်မိဟောအမိဟောအလိုရောမနေကတော့နေအောဝေးသွားပြီဗျာနော်ကျွန်တော်တို့ကဲ8 point มากูมีนายมีตัวพี่กันเน่ก้องเลยเปียกันเจ็ดก็တော့เนาะอ้าเนี่ยนะเปียก้องน้าโอ้สาดินไปไล่ไปเลยหอบไปเลยลูกกีก็တော့55เด้บาบีจีเลยไม่ถั่วอูเปียดีปวยก็တော့เนาะจินเราซาซาลุลุชิงมาเว้ยอ่ําแมกก็เลยเป็ดตัวเลยด้วยเนาะจินเราบีจีเลยไม่ရှိบ่โอ้ยจ้องเลยเจ้าน้องซาตินเมนน่ะเจ้ากูจ้องมาตินตั๋วบีปัดทาได้ป้ายไม่จ่ออูเปียเก๋งตั๋วบีเปียเนาะแกเราป่วยอ่ะတော့กูมีนายะอนัยยะชี้ตั๋วบีเปียเนาะเราอารมณ์กูทุบไปเจตุติมาเนี่ยรอบถัดก็တော့เราบาป่วยผิดมะแลสู่ดาเราขณะนี้เราเนี่ยไลค์เกลียเนี่ยเปลี่ยนจูซูไปมั้ยเนาะดาสับป่วยผิดมะล่ะเตป่วยผิดมะล่ะสู่ดาเราขณะนี้ล้วนไปมั้ยเปียเนาะกูอ่ะบาเตี่ยวได้คับโพล่ะအကုန်ပြန်သွားပြီဟာလေးွားတာမစားတာ